အားလုံးပဲမင်္ဂလာပါခင်ဗျာ။ HANASI Kuren ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့တော့ပေါင်းဆက်သရစတလုံးထဲမှာရှိတဲ့ဝဲဝဲဝဲပေါ့နော်။ဒီဝဲသုံးခုကိုအသေးစိတ်ကျွန်တော်လေ့လာကြည့်ရအောင်။ကဲပထမအူဆုံးဖြစ်တဲ့ဝဲကပါလဲဆိုရင် O ရဲ့ A ရဲ့ပေါင်းထားတာပါနော်။ဝဲပေါ့နော်။ဝဲဒီဝဲအပုံတင်နေဦးပြောမယ်ဆိုရင်ကျွန်တော်ကဒီကြားထဲမှာဘီးလေးကိုထည့်ပြီးတော့ကာအဝဆွေးနှုတ်ပြီးနဲ့လဲ꿰လို့ရသလိုရပလက်တက်နဲ့လဲ꿰လို့ရတယ်ဗောနော်ဆိုတော့ဒီမှာကျတော့အလွေမှတ်ထားလို့လွယ်အောင်ဝဆွေးနှုတ်ပြီးနဲ့ပဲကျွန်တော်ကသင်ပေးပါမယ်ဆိုတော့ကာနဲ့ဝဲနဲ့ပေါင်းလိုက်တော့꿰꿰နွေနွေဒွေဒွေလွေလွေမွေမွေဘွေဘွေဆွေဆွေဝဲဝဲကျွဲကျွဲချွဲချွဲခွဲခွဲထွဲထွဲခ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 ွဲတွဲတွဲခွဲခွဲဆွေဆွဲကျွဲကျွဲဟုတ်ကဲ့နော်ဆိုရင်ကျွန်တော်ဒီစကလုံးတွေထဲမှာတချို့စင်လုံးဝမတုံးဖို့တဲ့ဟာတွေအများရှိရပါတော့ဒီဟာကိုကြည်ပြီးမှအရန်ခတ်တာပဲဆိုပြီးမှစိတ်တကြဆရာမရှိပါဘူးပေါ့နော်ဝဲပါတဲ့စကလုံးလေးတွေကျွန်တော်ကြည့်ရအောင်ကဲဒီမှာကြည့်မယ်ဆိုရင်ကနဲ့ဝဲနဲ့ကွဲပေါင်းလိုက်တော့ကွဲကွဲတော်တော်လေးပေါ့နော်တော်တော်လေးတော်တော်လေးများတယ်ဗာညာကွေးကွာအဲ့လိုမျိုးပြောတဲ့ချိန်ကျရင်ကွဲဒီကွဲလေးကိုသုံးပြအောင်နော်ဆိုတော့ဒီမှာဆိုရင်ဒါနဲ့ဝဲဆိုတွဲဟုတ်ကဲတွဲတော့တွဲပေါ့နော်ဒါပေမဲ့သူတို့အတန်ထွက်တဲ့ခါကျရင်ထွဲထွဲကြည့်တွဲကြည့်တွဲကြည့် what တွဲကြည့်ကူကီကူကီကျွန်တော်တင်ပြီးပြီကူကီဆိုတဲ့အသားလေးနဲ့တွဲကြည့်နဲ့ပေါင်းလိုက်တော့ဝတ်တာဖြစ်သွားအောင်နော်တွေ့ကြည့်ကူကီဆိုရင်ဝတ်တာတွေ့ကြည့်ဥရီဆိုရင်ဝတ်မွေးချံတွေ့ကြည့်ဥရီနော်ဖဲဆွဲဖြဲဆွဲဆိုရင်ဖြတ်သိမ်းချင်ဝဲဝဲဆိုရင်ဘာလို့ဘာကြောင့်နော်ဆိုတော့နောက်တစ်ခုကြည့်အောင်ဒီဝဲတစ်ခုကြတော့ဦးရဲ့ဤရဲ့ပေါင်းထားတဲ့အဝဲပေါ့နော်ပုံတင်းကြီးလည်းအတူတူပဲအတန်ထွက်လည်းအတူတူပဲရေးနေပဲကွာသွားမယ်ပေါ့နော်ဆိုတော့ကွဲကွဲနွဲနွဲဒွဲဒွဲလွဲလွဲမွဲမွဲဘွဲဘွဲဆွဲဆွဲဝဲဝဲကျွဲကျွဲချွဲချွဲခွဲခွဲထွဲထွဲခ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 ွဲတွဲတွဲဝဲဝဲဆွဲဆွဲကျွဲကျွဲဟုတ်ပြီဒီဝဲပါတဲ့စကလုံးလေးတွေကြည့်ရအောင်ကျူဟာနဲ့ဝဲနဲ့ဆိုခွဲကျူခွဲဆိုရင်ဖျားကြောင်းနော်ကီဝဲကီဝဲကီဝဲခွန်အေးနွဲနွဲဥနောက်ဒွဲတာဒွဲတာဖြစ်လာသည်ဒွဲတာရှိဝဲရှိဝဲမြို့ပင်ဆွဲဆွဲဆွဲတန်အပီဆွဲကိုကီဆွဲအမေတာဆွဲကိုကီဆွဲကိုကီဝဲกว่าဝဲกว่าဆိုရင်ခွေးစိတ်ကုတမှုဌာနဝဲกว่าခွေးစိတ်ကုတမှုဌာနဝဲဥဒာဝဲဥဒာကျက်မှတ်သည်ကျွဲကျွဲဆိုရင်ပြင်မှုဖဲစာဖဲစာကုမ္ပဏီဖဲစာဖဲစာကုမ္ပဏီဟူဝဲဟူဝဲဟူဝဲနောင်တဟုတ်ပြီအားလုံးပဲစင်ပြမိတဲ့နဲ့ဆိုတော့နောက်ထပ်တစ်လုံးကြည့်အောင်
ကဲဒီအလုံးလေးကြတော့တတော်ကိုရီးယားစာမတတော်လေးကိုရှားတဲ့အလုံးလေးပေါ့နော်ဒီမွေးစားစကလုံးတွေတုံးတစ်ခါမှာပူပြီးတော့တုံးများတယ်ပေါ့နော်ဆိုတော့ U နဲ့ A နဲ့ပေါင်းလိုက်တော့သူလည်းဝဲအတန်ပဲထွက်ပေးရမယ်ပေါ့နော်ကဲကြည့်မယ်ဆိုရင်ဒီမှာ괴괴뇌뇌뇌뇌โอ้ဒီမှာမိသွားတယ်ဒီမှာစင်ပါလေလွဲလွဲပြီပေါ့နော်ဒီမှာ A လေးမိသွားတယ်နော်ဟုတ်ပြီပြီးတော့မွဲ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 ဘွဲဘွဲဘွဲဆွဲဆွဲဝဲဝဲကျွဲကျွဲချွဲချွဲခွဲခွဲထွဲထွဲခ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 ွဲကွဲကွဲတွဲတွဲဝဲဝဲဆွဲဆွဲကျွဲကျွဲဟုတ်ပြီဆိုတော့ဝဲပါတဲ့စကလုံးလေးတွေကြည့်ရအောင်ကွဲတူကွဲတူဆိုရင်တန်လန်းကွဲတူကွဲတူကွဲတာကွဲတာ at about to the 20ပေါ့နော်ကွဲမဲတာကွဲမဲတာဆိုရင်ချုပ်ဒီအင်ဂျီတို့ဒဏ်ရာတို့ချုပ်တဲ့အခါမှာသုံးတယ်ဆိုတော့ဒီမွေးစားစကလုံးတွေကြည့်မယ်စင်ဝေးီထော်ဝေးီထော်အင်္ဂလိပ်စကားဝေးတာကိုစဝေးထူကိုကိုရလိုရေးလဲတော့ဝေးီထော်ဝေးီထော်ပြီးတော့ဆွေးတာဟုတ်နော်ဆွေးထော်ဆွေးထော်ဆွေးထော်ဆိုရင်ဆွေးတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့လေ့လာတဲ့စကလုံးလေးတွေကတော့ရေးတစ်ခါကြာရင်3မျိုးပေါ့နော်ဒါမဲ့အတန်ထွက်တစ်ခါကြာရင်2မျိုးသေးတယ်ထွက်ပေးပါကျွန်တော်ဗီဒီယိုတပုတ်တပုတ်ပြီးတိုင်းပြီးတိုင်းပေါ့နော်ဒီဟာလေးတွေကိုစောင့်နေဘောပင်လေးနဲ့ကူးချပါပြီးတော့ရနိုင်အောင်ကြိုးစားပါဗီဒီယိုတစ်ခုကိုပိုင်းပြီးရပြီးဆိုမှနောက်ထပ်ဗီဒီယိုကိုထပ်ပြီးတော့ကြည့်ပေးကြပါကြော်ပြီးတော့မကြည့်ကြပါနဲ့တကယ်လို့များဒီဗီဒီယိုကိုမှပထမကြည့်ရလို့ဆိုရင်ကိုကျွန်တော်တို့အစတင်ခဲ့တဲ့ lesson 1 video ကနေစပြီးတော့ကြည့်စေချင်ပါတယ်အားလုံးပဲအဆင်ပြေပြီလို့ထင်ပါတယ်